တယ်ဆိုတော့လေအချိန်တန်တော့အိမ်ပြန်ရစမြဲပါကွယ်တရားဝင်တရားထက်နဲ့ဒီနေရာလေးကိုနောက်တစ်ခါစောင်းသစင်ပေါက်ဆက်အဖွင့်ပြန်လာခဲ့မှာပါဒီတချင်းလေးနဲ့ပဲလှုပ်ဆက်ခဲ့ပါတယ်စောင်းသစင်ပေါက်ဆက်ဖွဲ့ကိုငားရချင်ရတော့ဖုန်းနံပါတ်399 456 582523 399